Sayedu Wanadiri ee Yiro Ananai Tatada Madan Duriya Dwe Apai Nasete Naso Mengondo Naso Ndave Tubada A Daya Hola Yadipin Changang Changya A Inglimya Kong Khan Dwabarodi Wandwe Dono Yoga Jao Nagogama Adweda Yobani Do Kurodi Pumu Yue Yobadwa Di Tenyai Mimiawe Adweda Yobadwa Dole Adao Yangaro Mabiao Machi Training Dado Lion Awe Shui Simpi Wawin Lieda Shibai Tudu Chajajibin Tabbe Nibai Miadamia Mishetado Mianaro Male Tinye Imia Lababi Genodo Alo Tadada Mamidado Mienguinda Yababidi Tekonga Martinin Danido Mula Mingi di Anafesido Pe Yui Shaw Dwai Shaw Dwai Piashi Najoma Lewen and Oma Pudo Yui Amiya did the pin Mianarogu Pudo Lodihan Shibadi Anafedo Lawonji Nainwali Pu Yui Daya Li Tenyai Tekonga Ma Lawonji Gabe The gay do ye daya lidala, young long woman laming away, do ye daya lidala, matina ima. E a chain cargo, log in nakara bida bin, bidin binya, mia, theamia, name me, kasong lavi jodia yabihu, so java lame. Dodo, genodo dadana tonan, sen la maga, de ye da e, a cool jungle, near the gong yamchin, damma mataba. I young depin da, damma taba e. Pujang, a she logarama, young Liu Malamachin, Kasong Ladan Sangaya Dalian, Pinni Vidi Anana Pumyo Yi Moana Indo, Mianaro, Lo Shala Yama, Janogo, Koro Mulai, Mishetado Miela Miadi, Puinha Lajai, a shimpia A bottle way as in the pin, a den shini vajang, Janoga a di bilia she Anana Navia. Brainy when Budo Apia, Apia Hoja Target Lidmia Diamia di, Seya Ashim Mashidovi, Naruma Seya Mashidovi, a Kay, Tenu, Matinya, eh? Ido Matimajayan, Apia Hoja, eh? Apia di, the money Winnie Awu, Tenu Dwe, Guza, Guroza, Tai Kevi, Apia di, Tenu A, the other Vogule, Hoja Targetbi, Winnie Sigan Gule, that might be Tavibi. For the money, Winnie Yaru Dalian, they know is a pin ye java lamey. The daughter in Shido Mudding a hoja gado, Diamiane, the matagado, Winnie Madi, Genodone, now la now da alone dre, Lanyon Jamia Pilemi who, main jarro Mudin Pibadi. Winnie Sigamiane Badawi, Piashindi, Didi Jaja Bibi Wawaji, the mataro Mugay. Ega, Bodo Abe. Ega Lido Abe Hulagong Ega Kuzawi Yasagondo Abe Ega Kuzawi Miyasagondo Abe Huilagong Ega Luloga dia ubriya a bipinando Abe Ega Pinya doya a bipido Abe Huilagong E Abega Bogu deva tama pipio nai E Abega Yehana bado matama pipio nai E Abega Tangatan mama, Pipiao Nai Hulagong, the daughter cha she's in Grega, Bang Bang Cha Cha, the Madom Muga baby. Abe Kunabongo, we panga, Pipo Lado, we do jong, Ajoza, we need Sanya, Sophia Mia, Low Ton Loni Miago, Topiano Muga baby. The other bone in Bada Yule, the Ripatan, the Mabatan, Sado, Bori Bakia Dia Miago, Low Dandi the Nado Miapi. Mew Mew Upon Pong Wee Pan Yue Ho Jaro Muga Baby Kana Ayatana Da Sado Abidima Diya Mya Dule Ho Jaro Muga Baby Iwe Imya Mya Bia Lado Seyadama Mya Shine Bimbo Chanodu Aangay Yam Shijang Main Jaro Mulo Yen Phe Baby Toma Sele Yue Yehan Chien Chien Sesan Kowo Jaruin Pinsen Diya Li Mya Shine Da Pien Anana, Yaku Kanai, Yahanu di, a chin chin, Nashin Huyeda, Kowo Jai, Jidungedu, Kwejajin Mashibe,
อาพยากรลงดอกคารวงาอีดูมข้อเยจ่าเลนเนตรินจีดอยังกาตรินเงดอยังกูเวมีอาพยากรลงกาอยู่อยู่อาพยากรลงกางาเสียงหูยลงกาข้อวานัยตรินเงดอยังกาตรินจีดอยังกูเสียงพยาหูยข้อวายามีอีดูไม่รู้มันมุมีกันอะไรจะรู้ดีตรินจีดอปกุมยากูเสียงพยาหูยอยู่ดีดีข้อวา อีดูไม่รู้มันมุมีกันอะไรจะรู้ดีตรินจีดอปกุมยากูเสียงพยาหูยอยู่ดีข้อวากันไปตัวอย่างเช่นจีดูเงาดูมข้อจับไปแต่ตาลีข้อดูกามยาลาดพิ้งอีดูมารอมุกยาบดีตัวมาตาตรินเงาดูกาตรินจีดอปกุมยากูอยู่ดีข้อวาเสียงจับไปเลยมีทุนเอาจะเอาอาจจะว่าปีนี้จะมุกยาตัวเด็กข้าวมยากูเลยแต่งอายุเท่าไหร่สามเดือนนี่ยังเรื่องมุกยาอีอันนั้นฮะ แต่งอดีตเกี่ยวกับลูกศิษย์ก็คุณดานุคุณก็ได้ข่าวบอกมีกูเป็นนู่นยัยอีดูไม่จ้ารู้มุ่งเงาจะนู่นตาตรีกางกางเนี่ยจ้าพี่ชาวทางก็มีบาลีเนี่ยจะนู่นชิมยานู่นเช่นมียาก็จะนู่นบอกอ่ะบีดินเดียร์คู่รอยอดตัวบาลีมีอันนั้นก็ตาตนารู้มาเลยแต่มีอุดฟงเปียงเล่กางเปียงเล่ตัวบาลีมี ตัวอย่างเช่นวันนี้จู่ก็ต้องเสียงมีกับสูบไปทัดเพียงจะโน้มมาเปล่าตัวคุณยี่กูไม่ยากไม่ยุ่งนั่งเก็บว่าทุกอย่างเช่นจะโน้มเชื่อมีนู่นตัวเชื่อมีไม่ยี่เปลี่ยนยังกูแข่งเกียบบาดีเป็นไงนะกิจการดีจ้ากามาอีจังกูเสร็จเลยวีเต็มเปียบ่าวมีนาเกิดอะไรด้วยไม่มารู้มุ่งบินเอาตัวลีอาอีอันนี้ยังพินิจ ยันบาดเวมาเลมาโรมาจารโรมุยาบาดีดีอันนั้นนะงาพยากรลงนอกขาเสนาเยหามาจะไม่รับไปยี่จ้าโลอีเมนจ้าจะมาบ่าวนอกเสนาเยหามาจะชาดูมหัวบาดูดีโอ้ยขึ้นได้จ้าทำไม่น่าบัวมาสิ่งเดินกระเรก้าเงยจูงยิ้มพิเคย์ดูดีเป็นเลี้ยงยาจีตกามา ขณะมีนี่ก็ลองดูกูน้ำมีรู้มาทุกสองปีกันยัยอันนั้นมาต้องกงเทตุยาบูเบกันยัยตุเทบูยี่นี่ดีหุยชีวาโอมิโลทุกอย่างเลยสุนัยเขาตัวยังหันมาพิลากันยัยอารู้เส้นนั้นดีแต่ยากูทุ่นยี่ตีรู้มุกันยัยทุกอย่างพยาหูดีมางารู้พยาดีแต่ยาหูดีมางารู้อีแต่ยาดี อีดูเสียงจีวงาแต่งอากาเปียสูสมาดีกูลงว่าเล่มแข็งเก็บไปแต่ลงเปลี่ยนแต่ลงเปลี่ยนวีก็เก็บไปแค่ดีดาพี่ตัวด้วยช้าไม่ดอมมุกเดอบยมรังกูกาได้ไปเชียงจันโอ้ไม่พี่เข้าไปเอเชียพี่ยมรังกูมีดูเปียบามีนี่อันนั้นนะแสนาเยหันดีเปียจินยาเปียบาดีตัวกูแต่งอากาเปียสูจินสมมากันมีเช่น ลงว่ามาอยู่เว้ยไว้เป็ดทารายามีแสนาอีแม่มาหน้าโยกากูกูใจยังสิขาจิตเลกูแต่งงานเลทเป็ดอดมุกยัยอันนี้ท่านพิจารณาได้ว่าตัวกูมีหน้าตาไม่เป็นแค่ยาตัวเลยพิจารณาอีมีตาโรกาตัวบ่เพียงเจริญตาสีนิบาดีทุกอย่างเมื่อตัวด้วยตะกุดก้ามาจารอมุกยัยยังพิบดี ยังไม่โน้ช้าไม่เสงาแสนาดีพี่ได้เทมาไม่ใช่บ้างาเช่งาตะเคียนหูดอสวยแล้วเพียงตู้เบก้าเปล่าเป็นแมงวิงก็ตัวเล่ตู้ตะเคียนตู้เชิงาโรตู้ก็มีหน้าตาไม่เป็นไงบ้างแต่งามีก็สมารีได้ก็แค่แรงอย่างทางลงตะเพียงเจ้าเป็นสาหูดอแต่งาดีได้ได้ข่าวดูหูก็ทบียนเอามุกยัยมีมีเนี่ยมีมีอย่างเช้าวันดี มีมีอโบมีมีอจูสังเกตบาดีแต่งาหัวใจจีที่เดินขายเมียกูที่บ้านนอกเชลีเนี่ยในกอดมุยามีดาพิบดีทุกอย่างสนาดียักคู่กอดมีมีก็กอดได้ยังจังโนมาสิเนบดีอาชาอาชาตัวยังหามีดีอาเส้นเส้นเดินจ้าวีพยาเส้นสียาไล่ป่าลาจ้าอีสนาก็เชื่อมาดูมาลายบ่าตุนิดูนอกสักสัวสัว อาจารย์ยังเห็นช่วงนี้ดูเนี่ยเจ้ามาสวยเมียสวยในยี่เขยายมีมีเขมรด้วยดาวน์ลาดอเช่นเขียนยี่เมียนาโกน่าสงสัยด้วยผู้มีเงินไม่ยานายละอ๋อตัวเบียก้าจีมาลาวาร์กายังหนูพยายามดังกาเย็นนาโตมารุนัยดอลกา
မဲလေးပါး၌တော်၎င်းဝိပဿနာကျင့်စဉ်၌တော်၎င်းသုံးတူသောယဟန်အားနှလုံးနှစ်ခွဖြစ်ခဲ့ညာအံဟုတ်မှဟုတ်ပါမည်လို့ဟုတန်တရားဝင်ခဲ့ညာအံယဟန်တို့ထို့သောဖြစ်လျင်ငါဖျားအာသင်တို့မေးလျှောက်ကြကုန်လောဖျားရှင်ရှိတော်မောက်မှာရှိခဲ့ကြပါလျက်ငါတို့မမေးမိလေစွာတကားဟုနောက်မှနောင်နာပူပန်မနေကြလေနှင့်ဖျားရှင်ကယဟန်အားလုံးကိုဖိတ်ခေါ်လိုက်တော်လဲတပါးမှမထလာခဲ့ပါအားလုံးနှုတ်ဆက်ရည်သာနေကြ၏နှစ်ချိန်မြောက်ထပ်၍ဖိတ်ကြရာတွင်လဲထို့အတူသာဖြစ်၏သုံးချိန်မြောက်ဖိတ်ကြရာတွင်ကယဟန်တို့ငါဖျားကိုလေးသားသောအဖြစ်မမေးဝံပဲရှိကြညာအံမိမိတို့ခင်မီးယင်းနီယာယဟန်အချင်းချင်းပြောကြကုန်လောဟုတမျိုးပြင်၍မိန်ကြတော်မူ၏ဤသို့မိန်ကြတော်မူတော်လဲယဟန်များဘက်ကဘာသာမှထွက်မလာခဲ့ပါနှုတ်စိတ်မြဲစိတ်လျက်သာရှိ၏ဤတွင်ကျွန်ုပ်ကအရှင်ဖျားဖျားတရားတန်ကယန္နာသုံးပါးတို့၌တော်၎င်းမဲ့လေးပါးတော်၎င်းဝိပဿနာကျင့်စဉ်၌တော်၎င်းသုံးတူသောယဟန်မှာပင်နှလုံးနှစ်ခွမဖြစ်ပါဟုတ်မှဟုတ်ပါမည်လို့ဟုတန်တရားဝင်ခြင်းမရှိဟုယုံကြည်ပါသည်ဖျာအာနန္ဒာသင်သည်ယုံကြည်ရက်ကိုသာလျှောက်ထားနိုင်၏ဤအရာ၌ငါဖျားညံနှင့်ပိုင်ပိုင်သိပြီးဖြစ်၏ငါဖျားထံမှမှရှိနေသောယဟန်တန်ကားတွင်နှလုံးနှစ်ခွဖြစ်သူယုံမားတန်တရားဖြစ်သူဟု၍လုံးဝမရှိကြဤဟန်များတွင်အောက်ထစ်ဆုံးသောယဟန်သည်သောတာပန်ပေတည်ယဟန်နာပုဂ္ဂိုလ်ကြီးတွေပေါ်များလာသောဤပြိဿထက်ကအောက်ထစ်ဆုံးသောသောတာပန်ဟူသောပုဂ္ဂိုလ်များတဲ့တွင်ကျွန်ုပ်ပါဝင်နေပေသည်ကျွန်ုပ်ကဖျားရှင်နှင့်လည်းအနီးဆုံးဖြစ်ပါ၏ဂုံအားဖြင့်လည်းအငယ်ဆုံးဖြစ်နေပါ၏မိတို့ပင်ဖြစ်စေရှင်တော်မြတ်ကြီးတို့ចောင်းကြကြီးစွာစိုက်နေကြရ၍သူများထက်နောက်ကျနေသည်ကိုကျွန်ုပ်ကျေနပ်နိုင်ပါသည်ပစ္စည်းမှနောက်ဆုံးရန်သည်ကုန်ဆုံးရန်နီးကပ်လာပါပြီ။ငွေဝန်ဆန္ဒသည်အနောက်ဖက်အင်ဂျင်မင်များကြားမှဖျားရှင်မျက်နာတော်ကိုနသာယောင်ကြီးတို့ဖြင့်ပဲ့ဖြန်းပူဇော်နေပါသည်။များမကြာမီအရှိလောကရမှာအာဒိဆနွယ်ဘွားနေနသာသည်ဖျားရှင်ကိုတက်တော်ထင်ရှားဖူးခွင့်ကြုံမီလားဟုထွန်းတက်၍လာပြီတော်မူ။ယဟန်တို့သင်တို့ကိုယခုနောက်ဆုံးငါဖျားမှားကြတော်မူခဲ့မည်သင်္ခါရတို့သည်ပျက်စီးတတ်သောသဘောရှိကြကုန်၏မမေ့မလျော်သောသတိတရားဖြင့်အဆတ်အအရာရာပြည့်စုံအောင်ဆောင်ရွက်ကြစေကုန်သတည်းဤကားဖျားရှင်၏နောက်ဆုံးစကားတော်ပါပေသည်55ဝါကာလပတ်လုံးဟောကြားထားလေသမျှဓမ္မခန္ဓာအပေါင်းကိုဤစကားဟောကြားတို့ဖြင့်အကျဉ်းချုပ်၍ဟောကြားတော်မူလိုက်ခြင်းပါသည်ပထမဝါကြသည်မိတ်ဆိုမိစကားကိုလိုက်နာကြသည်ယံနှိုးဆော်လိုက်ခြင်းဖြစ်၏ဒုတိယဝါကြသည်ချွင်းကျဲမရှိမှန်ကန်သောသဘောတရားကိုညွန်ပြထား၏ပြုပြင်ဖန်တီးမှုကြောင့်ဖြစ်ပေါ်လာသောသင်္ခါရတရားဟု၍မုတ်ချပျက်စီးရ၏ဤလောက၌မပျက်စီးသောအမြဲတစေတည်နေနိုင်သောသင်္ခါရတရားဟု၍လုံးဝမရှိပေအလွန်တူတောင်းသောအချိန်ပိုင်းကလေးစီအဆွဲပြူ၍ဖြစ်စေတည်စေဟုဆိုကြရတော်လဲထိုခိုက်တန့်လေးသည်ပင်ပျက်စီးရန်ရှေးရှူနေခြင်းဖြစ်၏ဖြစ်ပြီးသည့်နောက်ချက်ရှင်းဆိုသလိုပျက်စီးရသည်ကြီးဖြစ်၏ပျက်စီးသွားသောတရားသည်အကျွင်းမဲ့ပျက်စီးသွားသည်သာဖြစ်၏တကြောတဖန်ပြန်လည်လာခြင်းမရှိပေသူတို့နေရာတွင်ဖြစ်ပေါ်လာသောတရားများကအသည့်အသည့်တို့သာလျင်ဖြစ်ကြ၏အကြောင်းတရားတို့ပေါင်းစုံမှုလျောက်ပေါ်ပေါက်လာသောတရားများသာဖြစ်ကြ၏ဤသည်ပင်လျင်တန်တရားသည်ဤတန်တရားဝတ်မှထွံ့မြောက်ရန်ကပြုပြင်ခြင်းကင်းဝေးသောပြုပြင်ခြင်းကင်းသဖြင့်ပျက်စီးခြင်းမရှိသောနိဗ္ဗာန်တရားကိုကိုယ်တိုင်ကိုယ်ကျက်မျက်မှောက်ပြုနိုင်ရေးအတွက်နိဗ္ဗာန်နှင့်လျော်သောအကျင့်ကိုကျင့်သုံးကြရပါလိမ့်မည်အေးသောသဘောရှိသောနိဗ္ဗာန်နှင့်ယုံကြည်စွာအေးစေသောစိတ်သဘောများကိုပွားများကြရပါလိမ့်မည်ငြိမ်းချမ်းသောသဘောရှိသောနိဗ္ဗာန်နှင့်ယောညီစွာငြိမ်းချမ်းသောစိတ်သဘောကိုဝင်းမြူကြရပါလိမ့်မည်ဤသို့သောကျင့်ဝင်များကိုမမေ့မလျော့ကျင့်သုံးနိုင်ကြရန်တတ္တယဝါကြကညွန်ပြ၍ထားပေသည်ဖျားရှင်ဤနောက်ဆုံးမိန်ကုံးတော်ကအထိပ္ပယ်ဖော်ပြနေစဲမှာပင်ဖျားရှင်ဤထွက်သက်ဝင်သည်များချုပ်ငြိမ်းသွားကြပါပြီသည်
chamye nebu sano mudi. Ashen nuyoda, payashen bray neban sano mubilo. Father, when the chonyeni do kana kuro miago, jiga, janoga, alanaja mila yai. The jamina chauba, yahan tu jayadwin, ashen nuyoraga, janote si jai. Tobin, zambi nyugo, a chenyadamia, bomyan idipi. ตุยเอ็นรีมะกะแลตีจีไลจนุงนี่ชี้เส้นนอกเส้นยะหันปิ้วแก่จาดอแลตะบ้านนี่ตะบ้าวานะเซลောက်กว่าชานี่ตะแก่ตุผิดนี่โทจองจนุงก็ตุโกยูยูตีตีเสร็จสรรขอออกยะบาดีงาศีอานันนาพะยาศีปริณีบันมะสั่นตีบานิโยระตะมาบะวินซ้าတော်มูนี่เดผิดอีงาดีพะยาศีเนี่ยอะดูสันตะมาบะเมียวินซ้าแก่อี ปฐมสัมมาสายฤอศีไอ้ဝင်ซาก็ณีวะตัญญายตนะสังโกยောက်เขยโทสังโกဝင်ซาပြီးနောက်ငါးဒီဇံမထလာခဲ့ဤဖုရားရှင်ကဖုစံမထပြီးနောက်ဏီရောဓသမဘဝင်ซาတော်မူနေဤအရှင်အနုရောကသူ့နောင်တော်မြတ်၏အဖြစ်မှန်ကိုရှင်းပြပါဤဇံဘီညင်ကို ကျိမ်းပန်များစွာအလေးလာပြုပြီးတော့ပုံကိုဖြစ်ရလေဤသို့ရှင်းပြနိုင်ပေသည်နိရောဓသမဘဝင်စားနေလျင်ထွက်သက်ဝင်သက်ချုပ်ငိမ့်နေဤအတိတရားဟုသမျှခံစားမှုဟုသမျှချုပ်ငိမ့်နေကြဤသို့သောခိတ္တခဏသေးနေသည်လည်းမဟုတ်ပါနန္တရားများချုပ်ငိမ့်နေတော့လေရုပ်ခန္ဓာကတော့အသက်ရှင်လျက်ပင်ရှိနေဤနိရောဓသမဘဝင်စားနေတဲ့တွင်ထိုရုပ်ခန္ဓာကို မိသူများဖြစ်စည်း၍မရနိုင်ပေ။နိရောဓသမဘဝင်စားမိကအဋ္ဌိဋ္ဌံထားခဲ့သောအချိန်စိတ်လျင်ထွက်သက်ဝင်သည်များပြန်ပေါ်လာသည်သာဖြစ်၏။အတိတရားနှင့်ခံစားမှုများပြန်လည်ပေါ်လာသည်သာဖြစ်၏။အရှင်အနုရောဓာကြီးပြောပြကြရာဖျားရှင်မှာလည်းနိရောဓသမဘဝမှထတော်မူလာကြောင်းသိရပါ၏။ထို့ကြောင့်ပင်ထွက်သက်ဝင်သည်များပြန်၍ပေါ်လာခြင်းဖြစ်၏။သို့သောမိထားပြီးသောမျက်လွာများက ပြန်၍ပွင့်မလာတော့ပါ။ဒီရောဓသမဘက်မှအထတွင်လဲဇန်သမဘာများကိုသာအထက်မှအောင်အောက်မှအထက်အပြန်ပြန်အလန်လန်ဝင်စားနေတော်မူသည်ဆိုပါ၏။မနိုင်ကောင်းနိုင်ကောင်းနှိုင်းရပါတော့တရရတကြီးသူခရီးဝေးသွားမိဖခင်သည်သွားမိဆဲဆဲတွင်တားငယ်သမီးငယ်များကိုမျက်မျက်နူနူပွေ၍နှုတ်ဆက်နေတကယ်သူဖြစ်ပါ၏။ ထွက်တဲ့ဝင်သက်ပြင်လှူရှားနေသောကိုရောကိုတငီးတမောဖူးမြင်နေသေးမှာပင်ရုတ်တရက်ထွက်ပေါ်လာသောတော်လဲတန်ကြီးကြောင့်ကျွန်ုပ်ထိတ်လန့်တကြားဖြစ်သွားရပါတော့သည်တော်လဲတန်ကြီးနှင့်မရှိမနှောင်းပင်မဟာပထဝီမြေကြီးကလည်းတိမ့်တိမ့်ခါအောင်တုန်လှုပ်လာ၏မိုးရိပ်မိုးသားမမြင်ရဘဲပေါ်ပေါက်လာသောလျှက်စီးကြောင်းများလည်းမျက်စီချင်းအောင်တောက်ပါလွန်လာ၏ လျက်စီးကြောင်းနောက်မှပေါ်ထွက်လာသောမိုးချုံတံများကလည်းနာကွယ်မတတ်မြည်ဟိလာ၏ထိုအစင်းထိုတံထိုအာယုံများကြားမှဖျားရှင်ထံမော့ဖူး၏ဖူးလိုက်သောအခါထွက်သက်ဝင်သည်များချုပ်ငိမ့်နေကြပါပြီသည်အပြင်ပမှခံစားရသောအာယုံအပေါင်းသည်ကျွန်ုပ်၏စိတ်တွင်ခံစားမှုကိုမှီလဲမြည်မထင်ပါအာနန္ဒာ ယခုတင်တို့ဘာများတတ်နိုင်ကြသေးသနည်းတင်တို့မိများလောက်ငုံငိုးဤလိုပင်တာတာတဘာဝတရားကြီးကအတားခံပါသေးဤလောတင်တို့ဤမျက်ဤများကိုငဲ့ပါသေးသလောဇာတိနှင့်ဆလာသည့်အားလျော်စွာမရဏဖြင့်အဆုံးသက်သွားသည်မဟုတ်လောအာနန္ဒာတင်တို့တို့မှာဆက်လက်၍တီရှိစီလိုသောအလိုတော်အာတဝါကြောင့်စိတ်ထိုးရင်ပူဆွေးငိုကြွေးကြရ၏ဆိုက်ကြီးတငင်ပင်ပန်းကြရ၏ ဖျားရှင်မာကအာတဝဟုသမျှချုပ်ငိမ့်နေကြပြီဖြစ်၍မိသူသောစိတ်တို့ကများမဖြစ်ပါချေဖြစ်လျင်ပြည့်ရသောတဘာဝကိုမိသူသောအာတဝနှင့်များတားဆီး၍မရပေဤသဘောကိုအတိအကြီးကြည်တော်မူပြီးမို့စိတ်နှလုံးအေးချမ်းစွာဖြင့်ဝေခန္ဓာကြီးကိုစွန့်လွတ်တော်မူလိုက်ပေပြီယခုရရှိထားသောဝေခန္ဓာကြီးပေါ်မှာအလိုအာတဝကင်းစင်တော်မူသည့်ဖြစ်တဲ့သူ အနာဂတ်ဝိခန္ဓာများကိုလည်းတောင်းတမျှော်ခေါ်ခြင်းမရှိတော့ချေ။ဤသို့တောင်းတမျှော်ခေါ်ခြင်းကင်းလျက်ဘဝနိဂုံအဆုံးသက်ရခြင်းကိုပင်ပြိဋိနိဗ္ဗာန်ပြုသည်ဟုခေါ်ရပေသည်။အတုမရှိသောနောင်တော်မြတ်၏ကိုယ်စားနောင်တော်လက်အရှင်အနုရောဓာကကျွန်ုပ်တို့ကိုတရားပြသ၍ဖြောင်းပြပါပေသည်။
အရှိန်ဟုန်နှင့်ကြာဆင်းလာသောမျက်ရည်များကိုယုတ်တည်းရဲ့မစဲမတန့်နိုင်သေးတော်လဲလေးစားလောက်သောတရားသံများကြောင့်အတန်အသင့်သက်သာခွင့်ရလာပါ၏အရှင်အနုရောဓာနှင့်အတူစကားစမြည်ပြောလာနိုင်ပါ၏ဤသို့ပြောဆိုရင်းနှင့်ပင်အရှိလောကရတ်မှာရောင်နီတန်းလာပါတော့သည်ဘဝခြေတွင်နဖူးတင်နည်းနည်းဘုံတော့အလင်းရောက်လျင်ကျွန်ုပ်သည်ကိုသိန်နာယုံမျိုးတွင်သို့တခါဝင်ခဲ့ရပြန်ပါ၏ဘုရားရှင်ပရိနိဗ္ဗာန်ပြုတော်မူသည်ကိုအကြောင်းကြားရန်ဖြစ်ပါ၏ဤပိဋကထဲတွင်ရှင်မာကတ္တဖရှိနေပါလျင်ဤတာဝန်ကိုသူကိုယ်တိုင်ကပေးအပ်ရမည်ဖြစ်၏ရှင်မာသာရိပုတ္တရာနှင့်ရှင်မာမောဂလန်တို့မရှိတော်သည့်နောက်ဝယ်ဤအရှင်မြတ်ကြီးသာလျင်ထီထီမာမာရှိတော်သည်မဟုတ်ပါလော။တို့ရတွင်အကြီးမားဆုံးသောထိုတာဝကကြီးသည်တက်တော်မီအောင်မရောက်မလာနိုင်ခဲ့ပါ။ထို့ကြောင့်သူကိုယ်သာအရှင်အနုရုဒ္ဓါကကျွန်ုပ်ကိုဆေလွတ်ခဲ့ခြင်းဖြစ်ပါသည်။ညတုန်းကအတိုင်းပင်ကုသိနာယုံရှိတပည့်ဒါယကာဒါယကာမအပေါင်းတို့သည်တောတော်ယုတ်ယုတ်ငိုကြွေးကြပြန်ပါပေသည်။ထို့နောက်အလောင်းတော်ရှိရာသို့တတိတန်းကြီးလိုက်ပါလာကြ၏အသင်ပါလာသောပန်းနသာတို့ဖြင့်အလောင်းတော်ကိုပူဇော်ကြ၏တန်ဝေကဒေခြင်းများကိုတူရိယာမျိုးစုံဖြင့်တီဆိုတီးမှုတ်ကပူဇော်ကြ၏တချို့သောတချို့ကနေဘူးချိန်မပြင်းသေးခင်အဝိမန်းနံများထိုးကြ၏တချို့ကယဟန်တန်ကများခိတခဏတဲခူရန်ယာယီကြောင်းများစောက်လုပ်ကြ၏စောစောကပင်ဤကိစ္စများကိုလွတ်တော်ထဲမှစီစဉ်ညှိနှိုင်းထဲကထားခဲ့ကြပြီမို့လိုအပ်သမျှကိစ္စများချောမောစွာပြည့်စည်ကြပေသည်ပြုဝယ်ကိစ္စများဆောင်ရရင်အလောင်းတော်ကိုပူဇော်ရင်တနေ့တာကုန်လွန်လာခဲ့၏ဤသို့ဖြင့်အလောင်းတော်တချို့ရန်ကိစ္စကိုနောက်တစ်နေ့သို့ရွှေ့ဆိုင်းလာခဲ့ရ၏နောက်နေ့မှလည်းပူဇော်ပသရင်အချိန်ကုန်သုံးသွားခဲ့သဖြင့်တဖန်ထိုက်၍ရွှေ့ရပြန်၏ဤသို့ဖြင့်ခုနှစ်ရက်မြောက်လာခဲ့ပေပြီထိုနေ့မှာတော့မန္လအကြီးကဲများကတကြိုဖြစ်အောင်ကြိုးစားမည်ဟုဆုံးဖြတ်ထားကြ၏ထို့ကြောင့်အာကောင်မောင်းတန်လူလက်တန်းသာမန္လမင်းသားရှိဦးတို့သည်ကောင်းလျှော်ခြင်းရည်ချိုးခြင်းအဝိသင်များဝစ်ဆင်ခြင်းကိစ္စကိုစောစောစီစီဆောင်ရွက်ကာအလောင်းတော်သို့ချေကပ်လာကြ၏အလောင်းတော်ကိုတကြိုရန်ဌာနသို့ပို့ဆောင်ရန်ညောင်ဆောင်နှင့်တကွမချီကြ၏သူတို့သဘောတိုင်းသာဆိုပါကအလောင်းတော်ကိုမြို့တော်တွင်သို့အတွင်းကြမည်မဟုတ်ပေမြို့ပြင်လမ်းမှတည်ဆောင်ကမြို့ဤတောင်ဘက်သို့ပို့ဆောင်ကထိုနေရာမှာပင်တကြိုကြမည်ဖြစ်၏တို့ရတွင်အရှင်အနုရုဒ္ဓ၏ညွှန်ကြားချက်အရာထိုအစီအစဉ်များကိုဖျက်သိမ်းကာအလောင်းတော်ကိုမြောက်တကားမှမြို့တွင်သို့တွင်းယူကြရ၏မြို့လေကောင်မှတဆင်အရှိတကားမှထွက်ကြ၏မြို့ဦးထိပ်ရှိမန္လာမင်းတို့တစားစင်မင်္ဂလာပြုရာအဆောက်အဦတို့ပို့ဆောင်ကြရ၏လမ်းတစ်လျှောက်လုံးတွင်ပန်းနန္ဒာပူတော်သူများတန်ဝေကဒေသချင်းတီဆိုသူများတူရိယာမျိုးစုံတီးမှုတ်ပူတော်သူများဖြင့်ကြိတ်ကြိတ်တူးများစီကားလှပေသည်မန္လာမင်းသားအကြီးအကဲများသည်လောင်းတော်ကိုမင်္ဂလာအဆောက်အဦမှခိတ္တချထားကာညက်ဤနေအောင်ဖတ်ထားသောဝါကုန်းလူများဖြင့်အဝိအသည့်များကိုတထက်စီတထက်စီရစ်ပတ်ကြ၏ဤသို့အပတ်ပေါင်းများစွာရစ်ပတ်ကြပြီးမှစီထက်ထားသောရွှေတလားထဲမှထည့်ကြ၏ထိုပေါ်မှရွှေတလားတစ်ခုဖြင့်ဖုံးအုပ်ကာနသာထင်းမုံပေါ်သို့တင်လိုက်ကြပေသည်ဤများဆိုလျင်အလောင်းတော်ကိုမီးပူဇော်ရန်ကိစ္စအယံသင့်ဖြစ်နေပေပြီသို့သောပူဇော်၍မဖြစ်သေးပါသောတင်းပူတော်လင်လဲရနိုင်လိမ့်မည်မထင်ပါအရှင်မာကတ္တဘကိုစောင့်ကြရပါဦးမည်အကြီးဆုံးသာဝကကြီးဥခိုက်ပူတော်ပြီးကမှတကြိုကြရပါလိမ့်မည်ဘုရားရှင်ပြိဋိဘံပြုသည်မှာ9ရက်တိုင်တိုင်ရှိခဲ့ပါပြီပြိဋိဘံဆန်စင်ကထူးခြားလာသောအဖြစ်အပျက်များပေါ်ပေါက်ခဲ့ပါပြီအရှင်မြတ်ကြီးကိုယ်တိုင်ကလည်းဇံအဘိညာဉ်ရထားသူဖြစ်ပါသည်သို့ဖြစ်၍ဤရှင်မြတ်ကြီးသည်ဤအရက်တို့မလာဘဲနေမည်မဟုတ်ပါတက်တော်ထင်ရှားဖျားရှင်ကိုမဖူးလိုက်ရတော့လဲအလောင်းတော်ကိုဖူးတော်ရန်ကအရောက်ကြွလာပါလိမ့်မည်ကျွန်ုပ်တို့မျှော်လင့်သည့်အတိုင်းရှင်မာကတ္တဖသည်ပါဝါမြို့မှတဆင့်စိုက်ရောက်လာခဲ့၏ယဟန်900လဲသူ့နောက်ပါးမှပါလာခဲ့၏
အချို့ယဟန်များမှာမျက်စိမျက်နှာနီမြန်လျက်အချို့ကတော့မျက်ရည်ကလေးတွေတဆန်းဆန်းနဲ့အချို့သင်္ကန်းများမှာဖုံစဖုံနာတွေနဲ့ဧကန်နလမ်းမှာကလေးကသူတို့တရင်ကြပြီးကြရောမီတရင်ကြပြီးပြီးကြပြီးကလူကလှင့်ကငိုယူခဲ့ကြပါလိမ့်မည်အရှင်မကတ္တဗသာသနာ့ဘောင်ဝင်ရောက်တွင်ဝင်ရောက်ရန်လာစဉ်တုန်းကဖျားရှင်သည်သုံးခါဟုတ်ခီးကိုတပါးထဲလာ၍စောင့်ကြူတော်မူခဲ့၏ချင်းကလာသောတပည့်ကြီးအားတရားရသာမြိုက်ဩဇာကိုစီးကြူ၍ကြွေးမွေးတော်မူခဲ့၏ယခုလည်းသူတပည့်ကြီးကိုနန္ဒာထင်းမုံထက်မှစီးကြူနေတော်မူပါပြီတပည့်ကြီးဥခိုက်ပူတော်မူကိုခံယူရန်အသင့်ရှိနေတော်မူပါပြီရှင်မကတ္တပသည်ယဟန်900ကိုဥဆောင်ကနန္ဒာထင်းမုံရှိရာသို့တန်းတန်းမတ်မတ်ဝင်လာ၏လက်အုပ်ကိုသည်ရှီမိုးလျက်နန္ဒာထင်းမုံကို၃ချိန်၃ကလှဲ့လေ၏ထို့နောက်ဖျားရှင်၏ခြေတော်ရှိရာဘက်မှနဖူးတင်ကနောက်ဆုံးပူဇော်ခြင်းဖြင့်ပူဇော်လိုက်ပါသည်နောက်ပါယဟန်များအားလုံးပူဇော်ပြီးချိန်တွင်ကနန္ဒာထင်းမုံတစ်ခုလုံးမီးဟုံဟုံတောက်လာပါတော့သည်အလောင်းတော်ကိုတေသောတက်လောင်ကျွမ်းပြီးချိန်တွင်ရွှေတလားကိုဖွင့်ကြည့်ကြရာဓာတ်တော်များကိုကြီးတွေ့ရ၏မန္လာအကြီးမှုများကချင်းတွယ်ရှိရာရှစ်စိတ်မြရှိကြောင်းသိရပေသည်ပြာနှင့်မီးသွေးများမပါရှိ၍ကိုသိမ့်နာယုံမျိုးမှမန္လာမင်းကြီးမင်းသားတို့သည်ဓာတ်တော်များကိုမြို့တွင်းသို့တည်ဆောင်ကလွတ်တော်မှာထားကြပြီးခုနှစ်ရက်တိုင်တိုင်ပူဇော်ပွဲကြီးကျင်းပကြ၏အခြားတစ်ပါးကမင်းများအနိုင်ထက်လူရဲမသွားကြသည်ယံလွတ်တော်တစ်ခုလုံးကိုလှန်တက်ဖြင့်ဝိုင်းဝန်းချံရံထားကြ၏ဒီဓာတ်တော်တွေကိုသူတော်ကြီးပူဇော်ရမည်ဟုထင်မှတ်နေကြဟန်တူပါသည်ကိုတော်မြတ်ကိုတကြိုယံကိစ္စ၌ကြောင်းကြဆိုင်မနေယံဟောကြားတော်မူခဲ့သဖြင့်ကျွန်တော်တို့အားလုံးကဤကိစ္စများတွင်မပါဝင်မဲနေခဲ့ကြပေသည်မကြပါချေတဆင်စကားတဆင်နာကြသဖြင့်အစာတသက်မင်းကိုယ်တိုင်စစ်တက်ကြီးဖြင့်ခြိတက်လာပါပြီစီလုံးညင်ညွတ်သောလီစွီတို့ကလည်းရှေးစဉ်နောက်စဉ်ရောက်လာကြပြန်၏သူတို့နောက်မှကျွန်ုပ်တို့ဆွေတော်မျိုးတော်တက်ကြမင်းကြီးမင်းသားများထို့နောက်မှအာလကပမျိုးမှဘူးလီမင်းသားများထို့နောက်ရာမရွာသားကောလိယမင်းသားများရှိချီလာကြ၏ဝိထတိပကျွန်းသာပုံနာတယောက်ကလည်းသူ့အသင်ပင်များနဲ့တကွာဓာတ်တော်တောင်ရောက်လာပြန်၏အနီးကဆုံးပါဝါမျိုးသားမန္လမင်းတို့ကနောက်ဆုံးမှခြိတက်လာကြပေသည်ကုသိနာယုံမျိုးကလေးကိုစစ်တပ်များဖြင့်ပိတ်ဆို့ထားကြတော့လေကုသိနာယုံမျိုးသားမန္လမင်းသားများကအလျှော့မပေးကြပါငါတို့မျိုးမှာငါတို့နှင့်ထိုက်၍ဖြစ်ပေါ်လာသောယတနာကိုမြည်သူကိုမြဝေငှမပေးနိုင်ဟုတင်းခံနေကြ၏ပြင်ဘက်ကလည်းဓာတ်တော်မမရလျင်စစ်ဖဲရလိမ့်မည်ဟုရာသဒံပေးနေကြ၏ဤတွင်ဒေါနာပုံနာကြီးကရန်ဆောင်နေသူအားလုံးကိုသူ့အတန်ဩသာဖြင့်ထိမ့်သိမ့်ဖြောင်းဖြားကာဓာတ်တော်ကိုရှစ်ပုံပုံကအငြိမ်မြဝေပေးလိုက်ကြ၏မိညင်မင်းသားမှန်လျင်သူလက်အောက်မှာပညာသင်ကြားရဘူးသဖြင့်သူဤဩသာကိုအားလုံးကနားခံကြခြင်းဖြစ်ပေသည်ဓာတ်တော်များအကုန်စင်ဝေငှပြီးနောက်ဓာတ်တော်ထဲသောရွှေခွက်ကိုကသူကိုးကွယ်ပူဇော်ရန်တောင်းယူသွား၏နောက်ကြမှရောက်လာသောမောရိယမင်းသားများကဓာတ်တော်များမကြံတော့သဖြင့်နန္ဒာထင်းပုံမှမိသွေးစာများကိုကောက်ယူသွားကြရပေသည်တင်ငါယနာနိဒံဓမ္မနှင့်ဝိနည်းကိုကိုးစားထားခဲ့၍ဘုရားရှင်ကတော့ကျွန်ုပ်တို့အားလုံးကိုမျက်နှာလွှဲ၍ကြွသွားခဲ့ပါပြီ။ဘုရားရှင်ကိုရောင်မြတ်ကြီးကိုယခုမြည်သူများဖူးမြင်ခွင့်မရတော့ပြီ။ဤကွာမြည်မြင်၌ဤချိန်ဤကာလတုန်းကတမ္မာတမုဒ္ဒဘုရားရှင်ကိုရောင်မြတ်ပွင့်တော်မူခဲ့ဘူးသည်ဟုပြောယုံများသာဆွမ်းနိုင်ကြတော်သည်။အာကုသယာကိုရောသားများထားခဲ့သဖြင့်အားငယ်ရမရှိကြောင်းအဖန်ဖန်အထက်ထက်ဟောကြားတော်မူခဲ့၏မိမိကိုယ်သာအားကိုးရကြရန်တတိပေးတော်မူခဲ့၏သို့သောကျွန်ုပ်မှာအားမငယ်ပဲမနေနိုင်ပါတကယ်တော့ဖြင့်ကျွန်ုပ်သည်နောင်တော်မြတ်၏အရေးမဟုတ်ပါလောအရက်တော်သွားလျာနောက်သို့တကောက်ကောက်ပါနေခဲ့ရသောဤအရေးသည်ယခုတော့မြည်သူနောက်လက်ရတော်ပါမည်နီဓမ္မနှင့်ဝိနည်းကိုအားကိုးရကြရန်ဖျားရှင်မိန့်တော်မူခဲ့၏
thomai ma jay di mu a bhin hou man ba yi. Mu gong do le thom mu go abhin wa gong te pho bu ga lu ba di di. Teya di dana meo miya ne, teya di dana ro miya a long go chino no de ya yu a song tha nai ma yi. Phaya shin shi ro mao ma lakao, shi ma da di bo riya ta ma lakao, chino tien yu ma da tha nai ya na nai di ma ma yi. Todo, ito tien yu ma da tha du ma, chino dva re ma ho ba. Yahan nai lulu, yahan ma rai lulu tien yu ke jai. Chino ke du, abhi e song, ma su zang nai ja do le, ta bo gong na bo gong no, cha na ma da tha ke jai. Ito, tapo kong na pong kong chana ya yue bin, si ta na dara di a miya te tan ka, ta ta na ruin huin yao kya di ma ho ba lo. Ta ta na ro ji ti ya long yi lo yin kai sa ka, huin mo di hu do nai bang go, miya mao piu yi ta khu re da pshi. Ta khu re do ye kai sa ji, ao mi ye go ka, phaya shen ka, ni a tue tue bin, che le yue ho cha ro mu ya yi. Khana ni ho li ye, Chotan wainai duro go khana ngaba go achi kanywe wifan ga hocha ro mugei. Ayabana ni ma cholao duro go ga ayabana sanaba go kweja we horo muya yi. Teyana do bogo roi saida achi ni go ji ga taiten lo horo muya jen pshiba di. Takhadiyan ma le bogo yi nyan nyan dui go ji ga teya anu yin go chen chen we hoya di le shiba yi. Teya da miu re gu, achi ni ya ni miu miu pin hoja di le shi ba yi. Ni miu miu ni hoja da di pin, pogu miu miu chotan wenja di le ma ma yi. Do do, tu miu miu do di dana miya gu, kain suwe ga takha diyan nyin diya kong diya pshila da ba di di. Achin u da yi hu ye, bwe miru do ma shi diya ne, liya bo lo li di pin, Lalu daya midwenga do yantapa jangu chino ipyeta miya chabu geja babi. To lalu daya diwen leta masya jitu ne achao gan nyen kong ke bai. Duro nyen kong di ma wirena ne bada yue pshi. Leta masya jitu me shao lada pshin lalu daya ga tukha dokha ne upekha huye wirena do ma shi jang pshi zoi. Inwen, leta maasya ji ka ee phe go lem khanbe, tu khane dhokha huye, virena na baada shi jang shao tha yi. Upekha virena ma, nyen de do dbho shi tu phean, tu kha virena re ma chongwen bhi phe di hu, achang bia yi. Virena na baane tong ma nyen kong jaya duen, mi du ga ma asho ma beja. Na phe salong di, phya shen koro rainga, ee do ho ja ge di hu so ga, so be yi ni jaya yi. Ia janggu jenuh ka syarha ya duen piyasin ka. Anana, leta masa ya ni ura iro di, apian lan taukhan di no jang shiba liye, ma taukhan me nyen kong jia bi yi. Ma piya di, a jang a liyo da, virena na ba gu le ho jia yi. Virena do ma gu le ho jia yi. Virena li ba gu le ho jia yi. Virena nga ba gu le ho jia yi. Virena chao ba gu le ho jia yi. Virena dase shibha gule ho jya yi. Virena dongde chaubha gule ho jya yi. Virena dya shibha gule ho jya yi. Achaung aaliyo do, achaung haaliyo doa ho jya ke do virena miya gu to saong no muge jen phipe di. To virena rudin virena ngaba hudi ma tukha dhokha domanada domanada upekha hudo enri ngaba ya kwe jya tha jen phipa di. Sakhu do da sa do, dwara chao ba ma, pshito a phin virena chao ba, to chao ba gu bin, wanda diya ayo, wane diya ayo, alayla do miu ni miya wa yu, virena da se shi ba. Domanada virena chao ba, domanada virena chao ba, upekha virena chao ba ru gu, kihat di da, nikama di da kwecha do a phin, virena dongde chao ba pshi, to dongde chao ba gu bin, Adai anaga biso ban kala dongna ne miyao da pin virena diya shibha phe la ve di. Ito virena miu miu hoja ra mubi liye to dhidana miu miu ne ba dewe pheta pheta bongo selle hoja ra muge di. Anana, ito ajang aaliyo dwa hoja tha to diya ro go suni ja ya duen ta ui zaka go ta uga lemakhan na ja liye matthaukhan na ja liye
你南岳梅阿家里人，开眼撇波阿家贝雷米，都呢都弄两头鱼，你家贝雷米，该鱼都一只家伙都个来看南家里人，偷看南家里人，你南岳阿家里人，点点面面你南家贝雷米，暖炉你爷，这大人你的该都你南家贝雷米。亚新在昨天下西镇那边，一度人口撇开家的呀，闹闹树林，地铁数不达许多亿。亚新寻路着嘛，忽然国家加拿大的数多嘞，加拿大个弟弟家家买大他哩多娃伊，我家到第二路伊的宝地边个，后代买大的宝宝哩多娃伊，加拿大个阿买大路马个娃哩，阿这边阿搞路个娃哩个，阿有啥钱怪公巴罗米。不要想着别答应对吧？你看看那里乖乖公家巴罗米，我家没有马龙家，马哈布里达的阿里巴古，不要想好家罗木个巴伊。这种的要个，不要想啥都不顾面谈嘛，伊都加拿大阿巴的乌苏拉多，土的阿古，不要想好家查到的阿罗面的你那样，伢个啥都给你的人呀，人家好不好？细细家言，马家罗木个巴伊。多多，米迪个皮亚好的亚胡耶，阿米阿的宝珠弟弟家家买大买大哩，这家伙这嘎达，这有阿的宝山苏的盖都撇了奶妈的，皮亚的亚罗么好巴贝哩，好的样样老爽了奶妈的，就讲今朝都打的那位阿龙对，三表子呀，开马多的亚弟的那位六阿巴的，为你毕业着米阿过来，弟弟家家买大太阳六阿尼巴的。多嘛的，阿那个大的那罗子，皮有皮的怪米爷嘛，大西奶妈的米。阿那个皮安爷子个，家规路的个好把伊，多多，今朝出发的阿片，米都大西也把米哩。伊个啥嘛，大的那罗子的窟窿呢，得塞内的皮呀，皮阿些么稀罗的那位，也还皮的阿龙伯，乱冲欧西奶了啊，工地卡几嘛多，么贴机的娃娃个，无少嘛。伊个啥，他喵奶巴勒咪？啊，先阿奶呐，先嘛，个的话个，今年年嘛，啊，四月的人陪家来巴的皮啊。今朝巴达，阿姑也想你在转，阿姑也咪不顾自家陪家来的片，完达阿爷来多巴伊。四月也买那几年币，也喊为苏米家巴比。老太嘞，这婆婆要了你这皮。古代那有庙里头，都是要来家的嘛，找找家多卑鄙。这老中年猪八拉到银行路嘛，这谁阿爷面家给卑鄙？阿老那个不找你家的个，可能也，那这多个不找你家的个，可能也，年年把数多，这谁阿爷在那死给卑鄙？那从不找外一个新人员，年年爷爷嘛，银行阿龙路路要你家卑鄙。苗苗拉到沿路啊，一面叫俺送回表叔来呀，姐嘛，土苗格里的沙里，大碗鸡里拉巴伊，大家大家妈咪，谁在那吃蛋加龙鱼的多罗的？土皮味那片树林，一年阿妈吃垮家呀巴罗米，咪咪都没了呀，他那都变家呀巴罗米，那变的米阿龙松松腻腻铺住呀的片，只能玩打金牛米巴伊。我心路，沿阿龙送你到卡，先把格的八个细微外骨杀点来。别看我一路细微描写脸，脱面手那样来，偏心过铺对家牙医。一口偏心过的，啊，先面几个铺对家牙巴比。别的阿龙过乱冲端来来哦，都等下来，我咋比我巴比的？我心路，偏心老那个。那送不着个老人，我的八万牛马，古代那用都可以出来个。我那八万，也喊我也都来八拉家伊。你来个嘛？你不能变成龙的片，而且刚到这边阿妈，我都拿有个家伊。昨天呢，阿弟不搞的要的，没人那，没人那我的娃那半个，阿有我得力，提得回上我，古代那用白马笑来伊。表现不来那般三江湖啊，俺弟比皮，都说
nao ba yan mya ma ti ja di bi nga ga le ati ma pe ga di ba yaku ro ati pe ma phit do mi hu saka sa ya di yan ajiwa ga ko a cho chang me lai ba di ajiwa ga ga le ko tai na yong twin phaya shin prai ne ban pyu ya ya ma ee nan ban ko kao yu la ga chang pyan cha ba di nga shin lo nao ba yan mya twin a cho ma ro phaya shin ko ma phu ja ya di bi a cho ma phu phu ja ba di မဖူးရသေးသူများလဲဖူးကျင်ကြ၏ဖူးပေးသူများလဲထက်ကထက်ကဖူးကျင်ကြ၏ထို့ကြောင့်လဲဤမြပင်မန်းသောခီးကိုမညီးမညူလိုက်ပါလာကြခြင်းဖြစ်၏မျောတော်သောနှင့်မောရကောင်းမတ်မတီသောယဟန်များသည်အာဇီဝကထံမှတရင်များကိုကြားရသောအခါတွတ်တွတ်ခါများတုန်လှုပ်သွားကြပါတော့သည်ရှိုက်ကြီးတခင်ငိုကြွေးကြပါတော့သည် nga shin lo ee do me lai yin ee do chong ya mi phe chang so so kre ga kaung kaung ji nga ti tha ba di tho do alang naw shi ma ngu ni alang naw shi cha ma ngu ni ja li yin pyait tat bo bon le ma ma ti ma de phit ni ja ya ba lai mi tu da ba go te ya hon ni do sait tat da ya ya aw te ya hon ni ja do a shin mya di ya khu do tu ro sait ko ma tat da aw ma tat nai ja yi မိမအများကဲ့သို့ရှိုက်ကြီးတငင်ငိုကြွေးကြပြီဤတို့လူအများကကဲ့ရဲ့ကြပါလိမ့်မည်ဤတော်ရမကမြည်သူမမမြင်နိုင်ပါထို့ကြောင့်လူသူလေးပါမမြင်နိုင်ရတွင်စိတ်ရှိလက်ရှိငိုထားကြရန်ငါကမေးလိုက်ရပါသည်တရင်သူတို့ခုကိုပထမဆုံးကြားရတွင်အထိတ်ကြဖြစ်ရသည်မှာနောက်တစ်ခါကြားရတွင်ခံနိုင်ရည်ရှိလာတတ်ပါသည်ငါရှင်တို့ဖျားရှင်ပြိနေပံပြုပြီးဟူကြရသည်တွင်အချို့ယဟန်များကတရားနှင့်ဖြေနိုင်ကြပါသည်ဖြစ်လာသမျှပြည့်ရမည်သာဟုတရားချနိုင်ကြပါသည်ဤတို့ငိုသူငိုတရားချသူကချနေသည်တွင်အာတုမာမျိုးသားတောထွက်ယဟန်ကြီးသူဗတ္တာကတက်စခန်းထလာပါတော့သည်ငါရှင်တို့တော်ကြတော့မပူဆွေးကြနှင့်မငိုကြွေးကြနှင့်ယခုယဟန်ကြီးဂေါရမလက်တွင်မှငါတို့ကောင်းကောင်းကြီးလွတ်ကြပြီ။ယဟန်ကြီးဂေါရမသည်ငါတို့ကိုအမျိုးမျိုးချုပ်ချယ်လွန်း၏။ဤဒီကသင်တို့အတွက်အဆက်၏။ဤဒီကသင်တို့အတွက်မအဆက်။ဤသို့သောဇီသာကြောင့်လွန်းလာ၏။ယခုတော့ငါတို့ကြိုက်ရာငါတို့လုံနိုင်ကြတော့မည်။ငါတို့မလုချင်တာကိုမလုပဲနေနိုင်ကြတော့မည်။ဤသို့သောသူဗတ္တာယဟန်ကြီးကဝမ်းသာအားရပြောကြားလိုက်ပါသည်။ရှင်မာကတ္တဗ၏ဒေါ်လာခီးကိုစိတ်ဝင်စားနားထောင်နေကြသောယဟန်ပိဋကအားလုံးမှာဤနေရာတွင်ရောက်တွင်ဟဲကနေဖြစ်သွားကြပါတော့သည်။ဘုရားရှင်ကမိမိအားအလုတ်ကျွေးယဟန်များကပြစ်ခွာသွားကြပုံကိုမင်ကြားတော်မူစဉ်ကအတိုင်းဖြစ်ပါသည်။ဤဇာယယဟန်များကယဟန်ကြီးသူဗတ္တကိုဝိုင်းအောင်ကြည့်နေကြရာယဟန်ကြီးခမားခေါင်းငုံ၍နေရပါတော့သည်။သူစကားကြောင့်ရှင်မာကတ္တပစိတ်ထဲမှာမြည်မြလောက်စိတ်ထိခိုက်သွားမည်နီသူများကရှိုက်ကြီးတငင်ငိုဝဲစင်နေတုန်းကသူကတော့ပျော်တပြုံးပြုံးဖြစ်နေခဲ့၏လွတ်ပြီးကျွပြီးဟုအာပတယကျွေးကြော်ခဲ့၏အနည်းနဲ့အလားလားကမျိုးသိပ်ထားခဲ့ရသမျှထိုနေ့ကျမှအန်ထုတ်လိုက်ရခြင်းဖြစ်ပါလိမ့်မည်ဘုရားရှင်ကွယ်လွန်သွားတော်လဲကိုတော်သားများရှိနေသေးပုံကိုသူတဘောမပေါက်သေး၍ဖြစ်ပါလိမ့်မည်ကြာတော့လေကြာပါပြီသူစိတ်ထဲကသာဆွေးမြဲစွာမှတ်မထားလျင်ဤခံစားချက်ပြည့်ပြောက်သွားတော့ပါပြီဘုရားရှင်ကလည်းလိုအပ်သည့်ထက်သူ့အပေါ်ပူမို၍မဖိနှိပ်ခဲ့ပါကျူးလွန်ခဲ့သောပြည်မှုနှင့်ရော်ရုံသာဖိနှိပ်ခဲ့ခြင်းဖြစ်ပါသည်နောက်နောက်ဤသို့မပြုတ်ရန်သာတားမြစ်တော်မူခဲ့ရပါသည်ကြားနေရသူယဟန်အားလုံးချီမီအောင်တမျခံစားရသောဤဖြစ်ပျက်သည်စတင်တုန်းကတော့ကုသိုလ်ရေးသာဖြစ်ပါ၏ထိုစဉ်ကဖျားရှင်သည်နောက်ပါယဟန်ပေါင်း2500နှင့်အတူကိုသိန်းနာယုံမျိုးမှအာတုမာမျိုးသို့ကြွားရှိတော်မူခဲ့၏ဤတွင်အာတုမာမျိုး၌ကြောင်းထိုင်နေကြပြီဖြစ်သောသူဗတ္တယဟန်ကြီးသည်မိမိတို့မျိုးသို့ဖျားရှင်ရောက်ခိုင်ဂါနာယာခုကနာယာကုစက္ကန့်ယံကြိုးစားခဲ့၏သို့သောသူလိုကြီးမားဖြစ်လာသောတောထွက်ယဟန်ကြီးအဖို့မိမိဘုံကံကိုအားကိုးရန်မဖြစ်နိုင်ပါထို့ကြောင့်မိမိလူဘဝမှာတုန်းကအသုံးပြုခဲ့သောစတ္တာသည်လုပ်ငန်းကိုသာအားကိုးရပါတော့သည်သာသနာတော်ထံယဟန်တစ်ပါးဖြစ်ဖြင့်
ลูโรยมอกใส่กูสั่นมอกใส่กูอาคาดาตะบงเพียงใหญ่เป็ดตันชิ้นเว้ไม่ใช่ป่ะตัวตัวตุกูตาตุตาเนี่ยกูอากูไหนมาบีพากินอเมริกูตุรุกองกองยาจ้าบาบีเช่นตามนี้วิทยาจารย์เลยยังคุกไอ้สามารถตุรุวิทยาจารย์ปีนี้กูตุรุแต่ทารุปีนี้กูอาต้องใช้ยาบาลมี ตากูยังน่ะบ้ากูจะเอาไปเอาไปมีเรื่องดูเรื่องอะไรบ้างหรอดีตากูยังเลิกกันเลยเลยมาจ่ายตายาเชิงงานตัวพี่สุสานได้จ่ายลูกมุ่ยยาเต็ดดีเลยมาจ่ายซาดาเดลงงานจวนจริงจ่ายทุกอย่างเอ็มบ้าสิบินตุรุกูเอาไปจ่ายแซมมุ่ยยี่ลูดูดูไม่ยี่ลูดูดูก็บ้าขอยุ่ยขันจ่ายตุรุยลูกอาเกพิน สามสี่สามสามดอสามกุมพิสิมยาโกดาปีจ่ายยี่ตุรุมาบาลาดมียาไอ้ดูยังดูยังไม่สั่นอดพิ้งมิวเรก้าไล่ปูจ่ายยี่อีดูพิ้งเย่แดงจ่ายยี่ตุบาร่ายังจีจ้าออกมาจ้าอุโบมาสามดอกุนุยสามโบงยาโบงพิลาจ่ายบิดอดีโทรเชียงมาเป็นพิ้งสิงห์เลยอาดูมามิวดูยาวดอมุเกยอาดูมามิวนี่ก้าก้าวเนตเลนสี ก้าวยูเดย์มีมาคิดจะสังขารมุ่ยพยายามจะรอมูลาบิวจ้าดีเนี่ยยังจีตุบาร่ามาว่าเรื่องตัวพี่ยารอยแต่งานจีบูดีบัดดีเนี่ยแต่อินเดตเองเส้นลูซูยายแต่โอยามายาวชูเกี่ยวส่งซาโดพิสิมยาเสียงอ่างเล็กยูซายายอีดูพี่ยังจีตุบาร่าอีจังเลยทุนยากามีเทนเทนเล่นเล่นไปดี ก็นายเอาโอจิกาเลยแต่เขาเนี่ยมาแต่งงานกันก็ปุ๊บสูงเงินจ้าบีทว่าแบบอยากเต้นเลยอเมงามาสายวีดีบุญมิวส่งสากลที่พันธมิยาจากูเรามาเทท่ายทุกอย่างตัวจังก็แน่ดีจะนกดูเก่าในตลิ่งที่อ่างเต้นเปลี่ยนลาวีดีเนี่ยมูดาวดึงพยาเสียนดีอาดูมามิวรินดูสงครามเวียนเป็นเส้นรอมูเกย์ นับไปยังมีอาการแต่ไปถึงยังมีอาการเป็นเสี้ยนเลี้ยสีใจทุกสิ่งใครด้วยยังจีตุบาร์ดีถึงยังจีบูดีบาร์ดีเนี่ยยาวละก็พยายามเชื่อมาทุกท่าทุกเฟ่ท่าเลี้ยเอเชียเปียแต่พี่รออียาวกูลูกข้านอมูบาเปียอีดูชาวท่านเนี่ยตุ้มยาวเรื่องกูเล่ามันสีนั่นใช่ปะยาวมาเนี่ยยาวชูกูแต่เฟ่ตั้งใจกันแล้วยาวตัวจังพี่บาร์ดีสี่โซโซเนี่ย สี่โซโซเนี่ยเลทเอชียมาช้ามีเบกไกลามีแห่งสีบาดีอีดีกูท้าวกาตุกูรันโอติจิโลเวเชฟโยจอลโลเกะจังตีนายมาดีตัวเตียร์บุฮอทเทียสีลาลีเอวินิปิญญาดอร์คูทบียนเนียสีลาลีเอมีรอมูเนจับพิเวยังฮะอียาวกูอเบมายากเกดนิฮูพยาเชงกาเมรอมูบายตุบาร์ไรแห่งจิกาเลอาจ้าวมังกูชาวทายา อีเดือนพยาเชงก้าอเมียวเมียวเชียวเชียวรอมูก้ายังฮันรู้ยังรู้เนี่ยแม้แต่ตัวซาดาเดลงงานกูมาขายสีเอบีขายสีลีเอทุกข์อาบัดดินสีซาดาเดพิเคบุตรยังฮันดีเต็นองตายกูมาสั่งเอสั่งลีทุกข์อาบัดดินสีหูเต็กขับบุปปิญญาดอมูเกียยี่ทุนา ตัวเบลายาหูโกมีดูโกมาลูกข้างกูมาบิวเบอาดูมามิวเรนโดสงครามจ้ารอมูเกย์ทุกเช้ามาสายตัวเบลายังจีเอเข้มจีพิเคนสีบาดีตัวเบก้าจีมีสุโรเล่เอาเสียบาลีมีสุสังทารีดมีอาพิสิโกมีมีโรดาพาจีซาดงยาบาลีเต็ดเต็ดดาพูลงลาบีดีอยากคุรออาลงเชบิวจ้ารอบีบีโมอเมียสงครามมาคนเยียดดาจ้าเลยมี ยังจีกอร์มาดีซาซายาจูจูดินเนี่ยมีอเมริกันดีหูสุราบาลีมีมีอัตราดอกเพียงมันง่ายหนาบาชีเกี่ยวกับอีดูอัลูมาแคมบูสุบาลีเนี่ยซอสก้าจังชาตาลีมาเต็มบาลออะคุโรอาลงเจสซีบียังจีกอร์มางาโกมีตาอีในเซคเคบีอีดูยังยูตัวเกบาลีมี ตัวเพียเสียนแต่เราเทียนชาสีเดินลงอารอเอเจ้ากูลีดามีอาหมาเกว่าเพียเสียนเอเชียนว่าเจ้ายิงกูโนบิวีนี่เกย์ยักคุโรเย่บ้างลาบ้างเนบ้างมีอาตัวไปทากเกิดตีนหัวกูเพื่อนเท่าไรบาบีซอสก้ามีดีทากเกลิดมีอา
อาบาดยาจุ้ยจอนายมาบีทุกเจ้าเมย์ยักษ์อสีเวจีเจ้าป่านียาเจนพิบารีเฉยมีกาเกวจ้าสู